လူရဲ့စိတ်ဆိုတာကရည်နဲ့တူတယ်ဘွက်ထနေတဲ့အချိန်မငြိမ်မသက်ဖြစ်နေတဲ့အချိန်မှာဘာမှမြင်ရမှာမဟုတ်ဘူးမြင်ရဖို့ခက်လိမ့်မယ်ငြိမ်သက်တည်ငြိမ်သွားတဲ့အခါမှာတော့ရှင်းရှင်းလင်းလင်းမြင်ရလိမ့်မယ်လက်သေးကိုကြစ်ကြစ်ဆုပ်ထားတဲ့လက်နဲ့တော့လက်ဆွဲနှုတ်ဆက်လို့ရမှာမဟုတ်ဘူး။ဒီတော့လက်သေးတွေကိုဖြီးပြီးတော့လက်ဆွဲနှုတ်ဆက်ကြည့်ပါလား။ဒီနေ့ကိုစတိလိုက်စမ်းပါ။ဒါမှကိုယ်ကလေးတွေရဲ့မနှက်ပြန်ပိုကောင်းလာမှာ။ခက်ခဲတဲ့အရာကတော့စတင်လှုပ်ဆောင်မှုအတွက်ဆုံးဖြတ်ချက်ချခြင်းပဲ။ကျန်တာတွေကတော့အဆင်ပြေသွားမှာပါ။ဒီတော့အခုချက်ချင်းပဲငါစလုပ်တော့မယ်လို့ဆုံးဖြတ်ချက်ချပြီးတော့မှချက်ချင်းထလုပ်ကြည့်ပါ။အကြောက်တရားဆိုတာကစက္ကူကြပါ။ကိုလုံးမယ်လို့ဆုံးဖြတ်လိုက်တဲ့အရာတိုင်းကိုလုံးနိုင်ပါတယ်။ကိုဘဝကိုပြောင်းလဲလို့ရတယ်။ကိုကိုကိုထိန်းချုပ်လို့ရတယ်။ဒီတော့အကြောက်တရားနဲ့တူတဲ့စက္ကူကိုထက်တွက်မနေပါနဲ့တချို့လူတွေကတချို့လူတွေရဲ့အကြောင်းကိုကိုယ့်ကိုလာပြောတဲ့အတွက်ကိုယ့်ရဲ့စိတ်ထဲမှာအဲ့ဒီအကြောင်းအရာတွေအကုန်လုံးထည့်ထားစရာမလိုဘူးအမုန်းတရားတွေနဲ့ပြည့်နေတဲ့နေရာမှာချစ်ချင်းမြတ်တာတွေကိုစိုက်ပျိုးနိုင်တဲ့သူဖြစ်ပါရစေလို့ဆုတောင်းပါလူစိုးတွေမကောင်းတဲ့သူတွေနဲ့ပေါင်းသင်းဆက်ဆံနေရတာထက်တယောက်တည်းနေရတာကဘုကောင်းပါလေစူးစမ်းကြည့်လိုက်တယ်ကြာရှုံးသွားတယ်ထပ်ပြီးတော့စူးစမ်းကြည့်တယ်ထပ်ပြီးတော့ကြာရှုံးသွားတယ်ဒါပေမဲ့ဒုတိယအချိန်ကြာရှုံးခြင်းကတော့ပိုကောင်းတဲ့ကြာရှုံးခြင်းဖြစ်တယ်။အောင်မြင်ဖို့အတွက်ကြာရှုံးခြင်းဖြစ်တယ်။ဒီတော့ကြာရှုံးတိုင်းလဲမကြပါနဲ့။ကိုရောက်နေတဲ့နေရာမှာချစ်ချင်းမြတ်တာတွေဖြန့်ဝေပါ။ကိုစီကိုလာတဲ့သူတိုင်းမပျော်ရွှင်ပဲစိတ်ချမ်းသာမှုမရပဲပြန်သွားတာမဖြစ်ပါစေနဲ့။အဆိုးမြင်တဲ့သူတွေကလေချောင်းကိုအပြစ်တင်နေအကောင်းမြင်တဲ့သူတွေကတော့လေချောင်းပြောင်းလဲသွားဖို့မျှော်လင့်နေအစ်စ်အမှန်သမားတွေကတော့ကိုယ့်ရဲ့ရွက်ကိုလေချောင်းနဲ့အတူတူနှိမ့်လိုက်တယ်ဂျာကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါရစေ။ကျွန်တော်တော့ကိုညံလေးအောင်ပါခင်ဗျာ။